ဟုတ်ကဲ့ဒါဟိုစာကျွန်တော်လေအမထန်းစင်းစင်းဖြစ်တာဟိုမပြောက်ဘူးပေါ့နော်ဆေးတောက်တယ်မပြောက်ဘူးအဲ့လိုမျိုးတွေဖြစ်တဲ့အခါကျတော့အဲ့လိုမျိုးကျွန်တော်အဲ့လိုမျိုးစဖြစ်တဲ့အခါမှာပဲကျွန်တော်ရဲ့အနောက်လမ်းမှာမင်းသားစု၃ယောက်ကပါသွားတယ်ဆိုတော့အဲ့ဒါ ਈ နဲ့ကိုယ့်ကိုယ်တန်ရဖြစ်လို့ပေါ့နော်အဲ့ကျွန်တော်တို့ဒီအင်းစင်မှာရှိတဲ့ဆင်းရုံတော့မဟုတ်ဘူးကျန်းမာရေးစင်တာပေါ့နော်ကိုဗစ်စင်တာမှာသွားပြီးတော့ဆေးလိုက်တာခင်ဗျာဟာခင်ယူလိုက်တာဟာမှာအဲ့လိုမျိုးတော့မရှိဘူးဟောကျွန်တော်ကအပြင်လည်းမသွားဖြစ်ဘူးနောက်အိမ်မှာပဲနေတယ်ပေါ့နော်ဟိုလူနိုင်နေလဲတခြားဟိုရိုးရိုးဖြားတဲ့သူတွေနဲ့တော့မှအချီးတွေးမရှိဘူးဒါမျိုးကိုကအဲ့လိုမျိုးတွေချမ်းစင်းစင်းဖြစ်တယ်ပြီးတော့မှနည်းနည်းကိုကူပဲပေါ့နော်အဲ့လိုမျိုးတွေအကြောင်းကိုယ်ကိုယ်လေးတန်တရားဖြစ်တယ်အားကြောင့်လို့ဘတ်ခံယူဖြစ်လိုက်တာမှဟုတ်ဒီအင်းစင်မှာဆိုရင်မျိုးတော်ခန့်မှမှာပေါ့နော်ဒီကျမိုင်နဲ့ဆိုင်တဲ့ဟာစင်တာဖွင့်ထားတယ်ဒါကိုဗစ်နဲ့ဆိုင်တဲ့ဟာပေါ့အထူးသဖြင့်အမသွားပြီးတော့မှကျွန်တော်ကိုယ့်အကူပဲသွားပြပြီးတော့မှအမအချိုးအချောင်းလေးဆံဝင်ကိုပြောပြပြီးတော့မှယူလိုက်တာပေါ့ခင်ဗျာဟုတ်ဆိုရုံကတွေးကြံလာတော့ဆက်စားတော့ကသူတို့ပုံမှန်ပတ်ဟိုစာစင်းရင်းဘာတွေသွားပေးတယ်ပေါ့နော်ပြီးရင်အခါကျတော့ဒီဆံဝင်ကကျတော့ဒီကိုဗစ်နဲ့ပတ်သက်ပြီးတော့ဟိုလက္ခဏာတွေပေါ့နော်ကိုဗစ်လက္ခဏာအမအနိုင်မရဘူးချောင်းဆိုးရပါညာဆိုလို့ရှိရင်သူတို့ကတန်းပြီးတော့မှစင်းရင်းယူလိုက်တယ်ပေါ့နော်ဆွာယူဖို့အတွက်အဲ့ကျွန်တော်ကတော့အဲ့လိုမျိုးလက္ခဏာလေးမပြဘူးဟိုနည်းနည်းရိုးရိုးတန်းတန်းဖြားလို့ပဲဒါမျိုးကိုယ့်ကိုယ်တန်လျာရှိလို့သွားစီးလိုက်တဲ့အခါကျတော့ဆရာဝန်လေးတယောက်ထင်းနဲ့မဆုံးဖြတ်ရဘူးအားနဲ့သူတို့2ယောက်3ယောက်တိုင်နေပြီးတော့မှကျွန်တော်ပြောရပေါ့နော်စိတ်တကယ်လို့ဟိုအစားဖြစ်လို့ရှိရင်စိတ်လေးရှင်းသွားအောင်ပေါ့နော်ယူလိုက်ပါဆိုတော့မှအကျံပြေတော့ကျွန်တော်လည်းအဲ့လိုမျိုးဆွာယူဖြစ်လိုက်တာပါခင်ဗျာအဲ့ဒီမယူခင်တုန်းကတော့ဟုတ်အဲ့ဒီမယူခင်တုန်းကတော့သူတို့ကတိဝန်ခံချက်လက်မဲ့တွေပါတယ်ထူရတယ်ပေါ့နော်ဥပမာတကယ်လို့ကိုစွာယူပြီးတော့မှကိုယ့်ရဲ့အဖြေက positive ဖြစ်ခဲ့တဲ့ဆိုလို့ရှိရင်သူတို့ရဲ့ကုသမှုတွေသူတို့ရဲ့လာခေါ်ရအခါမှာလိုက်လေးနဲ့အဲ့လိုမျိုးလိုက်ပါမလားခံယူပါမလားအဲ့လိုခံယူမှကျွန်တော်တို့ကစစ်မယ်ဆိုတဲ့ဟာမျိုးတွေပေါ့သူတို့ဟိုကတိဝန်ခံချက်သဘောတူစာချုပ်ပုံစံမျိုးပေါ့နော်အဲ့လိုမျိုးလက်မှတ်ထိုးခိုင်းတယ်ခင်ဗျလက်မှတ်ထိုးပြီးတော့မှပဲကျွန်တော်စွာယူလိုက်တယ်ပေါ့ခင်ဗျဟုတ်ဒီနေ့ဆိုရင်၄ရက်မြောက်နေပေါ့နော်၄ရက်မြောက်နေဖြစ်သွားပြီဒါမင်းဟိုနေလာတော့ကျွန်တော်ခြံကျဲတော့ပြီးတော့မှကျွန်တော်မိသားစုနဲ့နေတာမဟုတ်ဘူးကျွန်တော်ရဲ့အဲကျွန်တော်ပရာဟိတလေးလုပ်တဲ့အခါကျတော့ကျွန်တော်ရဲ့ចောင်းသားတွေပဲအဲဒီလိုနေတာပေါ့နော်ဒါမင်းခြံကျဲတဲ့အခါကျတော့ចောင်းသားတွေတက်တက်ကျွန်တော်တက်တက်အဲ့လိုမျိုးပေါ့နော်ဟိုသူတို့ကသူတို့ရဲ့အိတ်ဆောင်တွေအဲ့လိုမျိုးတက်တက်နေရာချထားပေးတယ်ကိုကကျတော့သူတို့နဲ့6ပေမကပေါ့နော်ခြံကျဲတဲ့အခါကျတော့အဲ့လိုမျိုးတီးတန့်ဟိုစားတာတောက်တာမှအစားအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးနေဖြစ်တာဟုတ်ကဲ့ပြင်မထွက်ရဘူးဆိုတဲ့အခါကျတော့အခက်အခဲလေးရောရှိရခင်ဗျရှိရဆိုတာကဟိုတချို့ကိစ္စတွေကကျွန်တော်ကဟိုလူကြီးဆိုလို့ရှိရင်ကျွန်တော်ကလွင့်ကျင်တဲ့သူတွေကအကြောင်းသားလေးပဲဖြစ်တဲ့အတွက်ကြောင့်မလို့တချို့ကိစ္စမှာကကိုကိုယ်တိုင်သွားမှရတဲ့ကိစ္စတွေရှိတယ်ကိုကိုယ်တိုင်သွားမှအဆင်ပြေအရာတွေရှိတယ်ဆိုတဲ့အခါကျတော့ကျွန်တော်အခုပြင်မထွက်ရဘူးဆိုတဲ့အခါကျတော့အဲ့ဒီအရာတွေလည်းအခက်အခဲရှိရပေါ့နော်အထူးသဖြင့်ကျွန်တော်ကပရဟိတလုပ်တဲ့အခါကျတော့လူတွေနဲ့တခုခုသူတို့ဟိုចောင်းသားနဲ့ပတ်သက်တာပဲဖြစ်ဖြစ်သူတို့ရဲ့အလှူဒါနနဲ့ပတ်သက်တာပဲဖြစ်ဖြစ်ကိုယ်ကိုယ်တိုင်သွားပြီးတော့မှအဲ့လိုမျိုးပြောဆိုဆက်ဆံရတဲ့အခါကျတော့အဲ့လိုမျိုးအခုလိုအပြင်မထွက်ရတဲ့အခါကျတော့အဲ့ဒီအပိုင်းမှာတော့အခက်ခဲရှိရခင်ဗျာဟုတ်စွာယူရနာရာဆိုတာကတော့ဟိုမဟုတ်ဘောနော်မဟုတ်ဆိုတာတော့နာတော့မနာဘူးဒါပေမဲ့သူတို့ဟိုသူတို့ဒီစွာယူဖို့ဒီစင်းပေးတဲ့အချိန်မှာသူတို့ရဲ့ဒီဟိုဘောနော်အတန်ကလေးတွေပေးတဲ့ဟိုဒီချောင်းလေးတွေပေါ့ဟိုနဖကလောပုံစံမျိုးတွေအဲ့လိုမျိုးတော်တော်ရှိတယ်အဲ့ဒါနဲ့သူတို့ကဥစ္စာမျက်လုံး oh sorry နှာခေါင်းကိုအဆုံးအဲ့ဒီချောင်းတဆုံးထိုးတယ်နောက်ပါးစဲကိုလည်းအဲ့လိုပဲနော်ဟိုဒီချောင်းတဆုံးထိုးတယ်ထိုးပြီးတော့မှသူတို့မျက်လုံးလေးဖွင့်လို့မရဘူးလှုပ်လို့လည်းမရဘူးအပြေလို့သူတို့ရဲ့ဒီပြောရဟာတွေဟိုလှုပ်တာရောဘာလို့អော်တာရောအဲ့လိုမျိုးတွေဆိုလို့ရှိရင်သူတို့ပြန်လှုပ်တယ်လို့တော့ပြောတယ်ဆိုတော့တော်တော်လေးတော့အဲ့ဒီယူတဲ့ခဏလေးမှာတော့တော်တော်လေးတော့ခံစားရတယ်ခင်ဗျာဟုတ်ကျွန်တော်တော့ကျွန်တော်ဆိုမြည်တယ်ဝင်းမြည်တော့ကြားတယ်အဲ့လောက်ကြီးလေးမကြောက်ကြပါနဲ့လို့ကျွန်တော်တော့ပြောချင်တာပါဆိုဟိုဒါကကိုတယောက်တည်းဖြစ်တဲ့ကိစ္စမဟုတ်တဲ့အတွက်ကြောင့်မလို့ဒါတနိုင်ငံလုံးတစ်ကမ္ဘာလုံးနဲ့ရှင်ပြီးတော့မှဖြစ်နေရတဲ့အရာမျိုးလို့ဟိုကိုအကေလို့ပေါ့နော်ကိုကိုတန်ရာဖြစ်တယ်အဲ့လိုမျိုးသွားခံယူချင်တယ်ဆိုလို့ရှိရင်တော့ခံယူလိုက်ပါလို့ဆိုပါဆိုဒါကကိုအတွက်လည်းကောင်းတယ်တကယ်လို့ကိုရဲ့အဖြေက positive ဖြစ်ခဲ့မှဆိုရင်တော့မှဒါကိုအတွက်စောစောဆေးကုသရရောက်တယ်ပေါ့နော်ကုသလို့ရတယ်နောက်ကိုမိသားစုအတွက်လည်းအကျိုးရှိတယ်ပေါ့နော်တကယ်လို့ကိုကအဲ့လိုမျိုးတန်လျာဝင်တယ်ဒါမင်းအဲ့ခုနပြောတဲ့ဆွာယူဖို့ဟာကို
จ้าเดสุบิโรมาอามาตัวพี่บุ้งตัวมาเขียนอยู่สูชินดาโคเลมังโคมิตาสุวาลิตุขายาวเรียกผู้เป็นวันเจนเลตุขายาวเรียกบ่เนาะอาจารย์มโลสวายุเรียลูกมีสุบิเมลสักการบินเลยเบขนาดเลยขนาดเลยเบจ่าเรียกบ่เนาะดามีรู้อยู่เลยชิมาโรตตอนนี้เราขันดาเรียกบ่สวายุเรียนี่มาบ่เนาะไอเซียงมาเลี้ยบเรียนเอาโอ้ยานี่ไอ้นี่มาเนี่ยชนะเรามาบอกฟังเสบิโรมาเลยติดชาเลยเจอเราออกมาเยี่ยมปุ่มมันท้าวบุน้าอุซ่าโอ้มีท้าวตุนันตะแต่นี่บุน้ากูท้าวนี่กูกูเลือกชีท้าวนี่แหละตัวนิยมทาร์เซบอเนาะไอ้เสบปุ่มมันท้าวพี่บุพี่รอซาตังเลยพี่รอไอ้วาบุเรื่องนี้เราจะจ้าด่าเราเชียร์กันนะครับฉะนั้นเลยกูโอ้เราเจอเราไอ้ตายบุเนาะโอ้ดีเนี่ยกูเออว่าจะคุยกับใครเนี่ยนี่บาร์เรียห์